Na swing jahe yung kong den. Siya tin lu bada bian tara pipari. Muin sa siya yan feeling sangai. The other hearing heartbeat step. Dara with two sheep. Julia, Jenwe, Mimi, Nunu, Tatane, Sanger. Kapapoda tinge midili. Jamin sa siya yan feeling sangai. မြမပြည်နောက်ကန်ဆွပြန့်ပွဲအချက်အချောင်းရေးဖွဲ့ရသည့်ဆိုသောနှုတ်အတွဲစာအုပ်ကြီးလက်ထဲရောက်လာခြင်းကပေါ့ဆွပြန့်နာရီလွမ်းမောရာတွေကစိတ်ပင်ပန်းစရာမှုအစီမကလာမြမပြည်အကြောင်းဆိုတော့လှုပ်ရှားကင်စားမြမပြည်နောက်ကန်ဝတ်ထုံများပေါ်များလာတဲ့အခုချိန်ကာလသမယမှာခွင့်တာခိုက်အလိုက်တင်စီမျောလီတလားလို့လည်းထင်မိသေးတယ်။သို့တော်စာရေးစရာကိုယ်တိုင်ဘာသာပြန်ဖို့ရရရရခွင့်ပြုခဲ့တာဖြစ်အမဘန်ရီလေခံခဲ့ပြီးဖြစ်တဲ့စာအုပ်တွေကလက်ထဲရောက်လာပြီ။စာအုပ်အထူးကြီးနှုတ်ကိုကြည့်ကရင်းတော့အမောသား။တကြံပိတ်ရမတိုင်ခင်ပထမအုပ်ကိုအပြီးဖတ်လိုက်သည်။နယူးယောက်မှာဒီကလော့စီတို့တဖြည်းဖြည်းနူးညံ့ညံ့သာစွာရွေရှားလာသောဇက်အရွေကိုသတိပြုမိသည်။အစပိုင်းမှာပြင်းစရာအသွင်ဆောင်တဲ့လော်ကီထုတ်ပတ်လူရိုးဇက်သည်တဖြည်းဖြည်းနဲ့စမ်းကြေလာခဲ့သည်။စာရေးစရာပေးထားသောအင်မတန်ရိုးသည့်တင်ဝင်မိမိဥပစရဲ့မြမအမိများရဲ့တာမညောင်ညဖြစ်မှုပြောက်ွယ်ကမိဘနှစ်ပါးရဲ့ပေလျာလကံဆွန့်ပြစ်ခြင်းကိုခါးစီခံခဲ့ရသောအမြင့်အာယုံမင်းမင်ပြောက်ွယ်ကဒုက္ခပင်လေဝင်နေခဲ့ရသောလူဘဝဖြစ်တည်မှုကိုသာသနာပေါင်းမှာအဖြေရှာတော်လေရေးသားများ၍ငါမတွေ့ခဲ့ရသောတင်ဝင်းဆိုတဲ့ကောင်းလေးတစ်ယောက်နဲ့မွေးရပါချေခွင်နေတဲ့စိတ်နှလုံးလှတဲ့အတန်တာလုံးလှတဲ့မိမိအမည်ရှိကောင်းမလေးတစ်ယောက်တို့ရဲ့လွမ်းမောပွဲအဖြစ်တစ်နှစ်တူကအားကောင်းစွာလွှမ်းမိုးလိုက်သည်နယူးယောက်မှနေမေဂျာရှိနေကြီးမစ္စတာတင်ဝင်းရုတ်တရက်ပြောင်းဆုံးသွားမှုကြောင့်ဖခင်ကိုချစ်လာသောသမီးငယ်ဂျူလီယာဝင်းကဖခင်ချေရာကောက်ကသူ့ဖခင်ဇာတိမြေကလောသို့ရောက်လာမိုးပေါ်ကကြားသလိုအဖိုးကြီးဥပနဲ့ဘွားကနေတွေ့နုငယ်လာသောတင်ဝင်းနဲ့မိမိတို့ရဲ့အတိတ်စီတဆင့်ချင်းတရချင်းဆွဲယူခေါ်ရုံပိတ်ရများတွင်ထိုလွှမ်းမိုးမှုအရှိန်မျိုးစီးမျောလိုက်ပါကပထမစာအုပ်ကိုအပီးအစီပြန်ဆိုလိုက်နိုင်သည်အလုတ်ပြီးပြီဟုမခင်စားရဒုတိယအုပ်ကမျက်စောင်းလှမ်းထုတ်နေသည်ပထမအုပ်မှာဇလန်းကစုံနေပြီကိုဘာကြောင့်များဒုတိယအုပ်ဆက်ရေးရပါလဲဆိုရဲသိချင်းစိတ်ကဖတ်ဖို့မြူဆွေနေသည်ဒိုနီအလုတ်ပါတော့ဖတ်မိသည်ဖတ်မိတော့အခြားရာကြီးမရတော့ပဲစုံခန့်တိုင်သွားသည်ပြီးတော့လဲဘာလုပ်ရမလဲဆက်ရေးရုံပဲပေါ့ဒုတိယအုပ်ကပထမအုပ်နဲ့တိတာစွာကွဲခြားသွားသည်အစာကလေးကထင်မထားတာနဲ့စဖွင့်ပြီးမမျော်လင့်ခဲ့သည့်အဆုံးသက်မျိုးကိုခင်းကျင်းဖန်တီးထားသည်ဒီစာအုပ်မှာလေနုနုမောင်စိန်ကိုကြီးတတာဘူဘူစတဲ့ရိုးစင်းလာတဲ့အမိများကိုကြော်လွန်ဖုံးလွှမ်းတော့အောင်စာရေးစရာယန်ဖီလီဆန်ကဆွဲဆောင်ရေးသားသွားခဲ့ပြန်သည်ဘာပဲလုပ်လို့အောင်မေလန်လင်းသုံးချိန်သုံးခါသုံးတွဲလောက်တော့ထုတ်လို့ရှိတဲ့ထုံစံအတိုင်းအခုတော့စာရေးစရာဆန်ကတယောက်ဂျူလီယာဝင်းရဲ့နောက်ဆုံးစာအုပ်တတိယရွေကိုရေးသားနေသည်ဟုဆိုသည်သူ၁၀နှစ်အချိန်ယူရေးခဲ့ရတဲ့ပထမရွေနဲ့ဒုတိယရွေကိုတော့အခုမြန်မာပြန်ပြီးပါပြီတတိယအုပ်ကိုတော့ဂျာမန်မှအင်္ဂလိပ်သို့ပြန်ဆိုရာကိုစောင့်ဆိုင်းရအောင်ကြီးသူဘလို့များထပ်မံဖန်းစားအောင်မှာလဲစောင့်ရည်တာနေရအောင်ကြီးတင့်လူဒီစာအုပ်ကတော့ပထမပိုင်းနဲ့ဒုတိယပိုင်းဆိုပြီးတော့ရှိခဲ့ဒါကတော့နားစွင့်ကြဟင်ရင်ခုံတန်းကဒုတိယပိုင်းမှာဇလန်းဆက်ဆက်မှုရှိပေမဲ့ခွဲပြီးတော့ဖတ်လို့ရလို့ဖတ်ဖြစ်ပါတယ်နားစွင့်ကြဟင်ရင်ခုံတန်းအခန်းတစ်အဖိုးအိုကြီးမျက်လုံးအစုံကကျမကိုအရင်မြင်တွေ့ခဲ့ခြင်းသာချိုင်းခွက်သည့်မြေရိုးအိမ်တွင်မှထုံမျက်လုံးတို့သည်ကျမထံမှဖဲခွာခြင်းကမစွမ်းသာတကယ်သူရှိနေသည်လက်ဖက်ရည်ဆိုင်တွင်မှလူကုန်နီးပါးကျမကိုငေးမောနေကြတော့လေထိုဘူးကြီးကအဆုံးဆုံးဖြစ်၏တခါဘူးမြမမြင်ဘူးသောဂျိုသားတကောင်လုံးဆူဆူရဲရဲတဲတဲနေနေကြည့်နေခြင်းဖြစ်သည်သူ့ကိုလေ့လို့ရှိဖို့အတွက်လက်ဖက်ရည်ဆိုင်ကလေးကိုကျမလှည့်ပတ်ကြည့်ရှုလိုက်သည်ဖုံတူတူမြေပြင်ပေါ်မှာခနော်ခနစ်စပွဲကလေးထိုင်လေးများခင်းကျင်ထားတဲ့တစ်သားတဲလေးတစ်လုံးသာမုတ်ချုထဲထားသည့်မှန်တစ်တာလေးမှာရင်ကောင်များတလုတ်လုတ်မုတ်တစ်တာဘေးမှာတော့လက်ဖက်ရည်ဦးတည်ထားတဲ့ gas me ပုံတောင်းတနေရာမှာလိမ္မော်ရောင်အချိုရည်ပလင်းနေတင်ထားတဲ့တစ်တာစင်ကလေး
ဒီလောက်နှုံချလွန်လာတဲ့နေရာမျိုးကိုတသက်နဲ့တကူဘီတော့ကမှမရောက်ဘူးကဲ။ပူလိုက်အပ်လိုက်ဒီကလည်းရင်ွေးအိုးတဲ့ထက်ပြုတ်ခံထားရသလားအောင်မရတယ်။နှစ်ထင်းနှစ်ဖူးနဲ့လဲဘင်းတို့မှချွေများပေါက်ပေါက်ကြလျက်ဝှက်ထားသည့်ချင်းသည့်အသားနှင့်ကလျက်အသက်ကလေးဝဝရှူဖို့ထိုင်ချလိုက်တော့ထိုဖိုးကြီးသည်ကျမနားသို့ရောက်ရည်လာတော့သည်။သူကကျမစပွဲမှာတုတ်ခနဲဝင်ထိုင်လိုက်ပြီးခရီးရီလိုပြောတော့တယ်။ခုလိုဒေတို့စကားပြောမိတဲ့အတွက်ကျုပ်ကခွင့်လွတ်ပါကလေးမကျုပ်တို့တခါဘူးမှမတွေ့ဘူးမသိကျွမ်းခဲ့ဘူးပါဘူးဆိုရာကျုပ်သိပါတယ်ကျုပ်အမိကဥပပါကလေးမအကြောင်းကျုပ်အများကြီးကြားခဲ့သိခဲ့ဘူးပါတယ်ကလေးမအနေနဲ့တော့အခုလိုရေချားမြေချားတိုင်းတစ်ပါးကတခါမှမရောက်ဘူးရဲ့မျိုးတစ်မျိုးရဲ့လက်ဖက်ရည်ဆိုင်တစ်ခုမှလူထုလူစံတယောက်နဲ့ပြုံးစားကြည့်တွေ့ရလို့စိတ်ကတိအောင်ဖြစ်နေမှာပါပဲဒါပေမဲ့ကျုပ်မှာကလေးမကိုမေးစရာမေးခွန်းတစ်ခုရှိနေတယ်။ကျုပ်ဒီနေ့ကိုစောင့်ခဲ့ရတာကြားပါပြီ။ဒါကြောင့်ကလေးမကိုငြိမ်ငြိမ်လေးထိုင်ပြီးကြည့်မနေနိုင်တော့တာပါ။တိတိကျကျပြောရရင်ကျုပ်စောင့်ခဲ့ရ၄နှစ်ရှိပါပြီ။နေ့လယ်ပိုင်းတွင်ဆိုဟောဟိုဖုန်ထူထူလမ်းမကြီးတစ်လျှောက်ခောက်တုံခောက်ပြန်ရှောက်ရင်းဘက်စကာရီဘော်ကနေဆင်းလာတဲ့ကဘာလက်ခီးတွေတွေကိုစောင့်ကြည့်ခဲ့ရတယ်။လေရင်ပြန်တိုင်ကြားတိုင်းလေးလေးစိတ်တော်တော်စောင့်ခဲ့ရတာအချိန်မှမနေဘူးကလေးမကတကယ်ကိုအကြာကြီးနေမှပေါ်လာတော့တာပဲနော်ဒီလိုပြောလို့ကျုပ်ကလေးမကိုမယုံမသားချင်းကပ်ချင်တာနဲ့ပါဇက်တဲတွေ့ရလျှောက်ပြောနေတယ်လို့မထင်လိုက်ပါနဲ့ကျုပ်အသက်ကြီးလာပါပြီတေးဖို့နီးလာပါပြီကျုပ်တို့တိုင်းမိမှလည်းလူသက်တန်းကတူတာကိုကွဒါပေမဲ့လည်းကျုပ်အသက်ရှင်နေခိုက်မှာကလေးမအတွက်ဇလန်းလေးတပုတ်ပြောကူပြောသွားမှဖြစ်မယ်ကွအော်ကလေးမပြုံးတကူကျုပ်ကစိတ်ပေါ်တူတူလို့ထင်နေတယ်ထင်ပါဟုတ်စထင်ကျင်တယ်လို့လည်းထင်ပါကွယ်ဒါပေမဲ့ကျုပ်တွင်ပြင်ကိုကြည့်ပြီးအကဲမဖြတ်လိုက်ပါနဲ့ကျုပ်ပြောတာနားထောင်ပေးပါလို့တောင်းပန်ခြင်းတယ်ဒီလူကြီးငါလာပြီးဖြင်းနေပြီလို့ထင်နေတာကျုပ်သိပါတယ်ကလေးမရဲ့မျိုးလုံးတွေကိုကြည့်ရင်သိတာပေါ့ဒါပေမဲ့အထင်မလွဲပါနဲ့ကွယ်ဒီမျိုးမှာမင်းကိုစောင့်နေမဲ့သူမင်းလောက်စီရအလုတ်ဘာတစ်ခုမှမရှိဘူးဆိုတာကြုတ်သိပါတယ်မင်းတယောက်တည်းလာခဲ့တယ်ဆိုတာလဲကြုံမြုံလင်းမိတာပါဆိုတော့ခဏလေးငြိမ်ငြိမ်ထိုင်ပြီးကြုတ်ပြောတာနားထောင်တော့ဟုတ်ပြီလားဂျူလီယာအဲ့ဩတော်တလားကလေးမငါပထမဆုံးအချိန်ရောက်ဖူးတဲ့တိုင်းပြည်ကတခါမှမတွေ့ဘူးတဲ့လူကြီးတယောက်ဟာငါနာမည်ကိုဘယ်လိုများသိပါလဲဆိုတဲ့အတွေ့နဲ့ကြုတ်ကိုစစ်စစ်ကြည့်နေတာမဟုတ်လားခီးဆောင်အိတ်တို့ရင်တို့တို့ကနာမည်တွေကိုဖတ်ပြီးကြုတ်ပြောနေတာလို့ထင်နေတာမဟုတ်လားမဟုတ်ပါဘူးမင်းမွေးတဲ့အချိန်ကလေးကမင်းနာမည်ကိုကြုတ်သိတာပါမင်းဖေဖေပြောတဲ့ပုံမြင်တွေထက်ဘာကိုမှပိုပြီးမနစ်သက်တဲ့ကလေးလေးဂျူလီမင်းအနစ်သက်ဆုံးပုံမြင်ကမင်းသားလေးမင်းသမီးလေးနဲ့မိချောင်းကြီးရှင်မွေးလို့နဲ့မင်းနဲ့နာလေးကြုတ်ပြောတာဟုတ်ကဲ့လားကဲမယုံရင်ကြုတ်ပြောပြမယ်မေအမီဂျူလီယာဝင်းမွေးတက်ကလေးက1968ဩဂုတ်လ28ရက်အမေရိကန်လူမျိုးမိခင်နဲ့မြန်မာလူမျိုးဖခင်ကနေနယူးယောက်မှာမွေးတယ်မင်းရဲ့မျိုးရိုးအမီဝင်းဟာကြုံမွေးတဲ့အချိန်ကစလို့ကြုံဘဝတစိမ့်တသေးတာဖြစ်ခဲ့တယ်လို့အခုဇလန်ရဲ့အတေကအကြောင်းရင်းလည်းဖြစ်တယ်ကွလွန်ခဲ့တဲ့၄နှစ်အတွင်းကြုံဟာမင်းအကြောင်းမတွေးမိရဲ့နေ့ရဲ့လို့တနေ့မှမရှိခဲ့ပါဘူးကြုံအားလုံးကိုဖြည်းဖြည်းချင်းရှင်းပြပါမယ်ဒါပေမဲ့ခုမေးခွန်းတစ်ခုမေးချင်တယ်မေးအချက်ကိုယုံလားကွဟောမေးရှိတယ်အင်းမင်းဟာတဲလှတဲ့ကလေးမှာပဲကွတကယ်ပြောတာနောက်နေတာမဟုတ်ဘူးဂျူလီယာမေးအချက်ကိုယုံကြည်လားခုကြုတ်ပြောနေတဲ့အချက်ဆိုတာဆန္ဒရမဲ့မိုးလောက်တက်ပြီးစိတ်စောအဟုန်တိမ့်တိမ့်တုံလို့ချစ်သူကိုလက်ဝဲပိုင်ပိုင်မရရင်ဖြစ်ကျက်နာကြီးလဲလင်းတယ်လို့ပူဆွေးတော့ကပြာပါရတွေနဲ့ရစ်တိုင်းမိုင်းညို့နေတဲ့အချက်မျိုးတော့မဟုတ်ဘူးကျုပ်ပြောတဲ့အချက်ကမျက်စိနှစ်ကွင်းအလေးမရသူကိုအမြင်အာရုံပြန်လဲယူဆောင်ပေးနိုင်တဲ့အကြောင်းတရားတစ်အစမတန်ပုံမှုအာကောင်ပြင်းထန်တဲ့ဘဝအတိတ်ပဲနဲ့ဝင်တက်နဲ့အတူတဲဆောင်လာတဲ့ဖြစ်ပြီးရင်ပြက်စမြဲဆိုတဲ့လောကနိယာမကိုစိန်ခေါ်ဖိစံတဲ့အနာသက်ရဲ့လို့မိမိများရမရှိတဲ့အတ္တစိတ်နဲ့တည်ခြင်းတရားကိုကြော်လာနိုင်လောက်အောင်မြင့်မြတ်လှပတင့်တယ်လာတဲ့ချစ်ချင်းတရားပါ။ခေါင်းခါနေပုံထောက်ရင်တော့ဒီလိုအချက်မျိုးကိုမင်းမယုံဘူးပေါ့။
င်းပေါ်လေမင်းကကြုတ်ပြောနေတာကိုမှမသိဘူးစိတ်ရှိရှိနဲ့စောင့်ကြည့်ပါကွယ်ဒီလေးနှစ်လုံးလုံးကြုံနှလုံးသားထဲမှာကိန်းအောင်နေခဲ့တဲ့ဒီဇလန်းကိုမင်းကြပြီးရင်တော့အလုံးစုံနားလည်သွားပါလိမ့်မယ်စိတ်တော်ရှိရှိထားနော်ကဲအချိန်လည်းအတော်လင့်သွားပြီမင်းလည်းခရီးရှည်ကြီးနေလာခဲ့ရလို့ပန်းလောက်ပြီတကယ်လို့မင်းဆန္ဒရှိမယ်ဆိုမနဲ့ပြန်ဒီမှာပဲတွေ့ကြအောင်ဆိုရဲ့ကြုံမင်းဖေကိုတွေ့ခဲ့တဲ့နေရာကလည်းဒီနေရာပဲလေအဲ့ဒီတုန်းကသူကမင်းအခုထိုင်နေတဲ့နေရာမှာထိုင်နေတဲ့အပြောသမားကျုပ်ကနားထောင်သမားပေါ့တကယ်ပါပဲကျုပ်မှမယုံတင်ကလည်းဖြစ်ရတယ်စိတ်လည်းရှုပ်ခဲ့ရတယ်စကလုံးတွေဟာအတောင်ပံပေါက်နိုင်ရောသလားလက်ပြလိုလေဟုန်စီးနိုင်ရောသလားနားထောင်နေသူကိုဖန်စားပြီးတခြားနေရာတကဘာကိုပို့ဆောင်နိုင်စွမ်းများရှိလေရောသလားကျုပ်တို့ရဲ့နှလုံးအိမ်ထဲကလှုပ်ဝက်အခန်းငယ်လေးတွေကိုဟင်းလင်းပွင့်လှန်စေရောသလားတကယ်ပါပဲဂျူလီယာရဲ့မင်းဖေရဲ့စကားတန်မျိုးကိုကျုပ်တသက်နှစ်တကူဘေတုံးကမှမကြားခဲ့ဘူးလို့အမှန်ပါကွယ်အဲ့ဒီတုန်းကတူတူညီညီလေးပြောနေခဲ့တဲ့မင်းအဖေရဲ့စကားတန်ဟာတဆိုင်လုံးကလူတွေကိုတုတ်တုတ်မှမလှုပ်ခဲ့မျက်ရည်ဖြိုင်ဖြိုင်ကျစီတယ်ကွ။သူ့စကားလုံးတွေဟာဇလန်းတစ်ခုကိုတိဆောက်သွားခဲ့တယ်။အဲ့ဒီဇလန်းထဲကနေဘဝတစ်ခုတိုးထွက်လာခဲ့တယ်။စမ်းကြယ်လာတဲ့ပြင်စလက်အာအင်းလေးနဲ့ခင်းချင်းပြသသွားတဲ့ဘဝတစ်ခုပေါ့။ဒါကိုကြားသိရပြီးရဲ့အချိန်ကစားလို့ကျုပ်ဟာမင်းဖေဖေယုံကြည်တယ်လို့ဆွဲဆွဲမြဲမြဲယုံကြည်ခဲ့တော့တယ်လေမင်းဖေဖေပြောသွားခဲ့တဲ့စကားလုံးတွေကဥပါရေကျွန်တော်ကဘာသာရေးသမားမဟုတ်ပါဘူးဗျာကျွန်တော်အသေးခိုက်အောင်ယုံကြည်တဲ့တစ်ခုတည်းသောအရာကတော့ချစ်ချင်းမြတ်တာပါပဲဥပါမတ်တက်ထားရလိုက်သည်ကျမကိုဦးညွတ်လက်အုပ်ချင်းရင်ဆိုင်ထဲမှလှည့်မြန်ပေါ့ပါစွာထွက်သွားခဲ့သည်မြင်ကွင်းထဲမှသူပျောက်ကွယ်သွားခြင်းအထိကျမသူ့ကိုငေးကြည့်နေမိသည်မေးအချစ်ကိုယုံကြည်လားတဲ့ဘလို့မေးခွန်းမျိုးပါလေယုံကြည်ရအောင်အချစ်ကဘာသာတရားလားလောကမှာအကြောက်တရားထက်ပိုအဆန်းထက်သောတည်ခြင်းတရားထက်ပိုချောက်ချားဝယ်ကောင်းသောအရာသည်လက်ထိမရှိဟုသာအဖိုးကြီးကိုပြန်ပြောချင်လာတော့တယ်ဖက်နှစ်အတိတ်ပင်မဲ့လိုက်လေချင်းခွေးချီပူလေးမှာဆက်ထိုင်နေရင်အဖိုးအိုရဲ့စကားသံဤနားထဲမှာပြန်လဲပဲ့တင်ထက်လာခဲ့သည်အဖေအတန်လိုပဲအေးချမ်းနူးညံ့သည့်ဂီတတန်စင်လိုစကားတန်တွေစကားလုံးတွေခဏလေးငြိမ်ငြိမ်ထိုင်ပြီးကြုတ်ပြောတာနားထောင်တော့ဟုတ်ပါလားဂျူလီယာဂျူလီယာဂျူလီယာမင်းအချစ်ကိုအချစ်ကိုအချစ်ကိုယုံကြည်ယုံကြည်ရဲ့လားလားမင်းဖေပြောထားတဲ့စကားလုံးတွေခေါင်းထဲကထုတ်ခိုက်လာသည်ပင်မလာပြီကွယ်မဆုံးနိုင်သည့်ကြောက်အိမ်မက်ဆူကြီးတဲ့မျောနေရကရုတ်တရက်လှုပ်နှုတ်ခံလာရသလိုပါပဲရှင်ကောင်တွေကကျမကိုဝိုင်းချီပက်ပက်ဒူဝေလှုပ်ရင်းသပင်းတွေပေါ်နှစ်ဖူးပေါ်လက်ပေါ်လာနာနေကြတယ်သူတို့ကိုမောင်းထုတ်ပြစ်ဖို့အားရင်ဟူး၍တစ်စက်ကလေးမှပင်မကြံတော့ဇပွဲပေါ်မှာမုတ်အချူသုံးခုက၆တွေ့လျက်ဇပွဲကတကြားရီတို့ပြင်စီးခက်လျက်အေးဆက်နေတဲ့လက်ဖက်ရည်ကိုတငုံငုံမိသည်လက်တွေကတဆက်ဆက်တုန်လျက်သူ့ကိုရက်ခိုင်းပြီးထထက်သွားရရပါလျက်နဲ့ဘာလို့များဒီတစိမ့်တယံစာအဖိုးကြီးစကားကိုအချိန်ကြာမြင့်စွာနားထောင်နေကြည့်မြဲပါလဲတကယ်လဲထထသွားဖို့ကြံခဲ့သေးသည်ဟဲ့ဂျူလီယာဂျူလီယာဝင်းဆိုတဲ့အတန်ကကျမထမထက်သွားနိုင်အောင်ဖန်ဆွဲခဲ့သည်တော့သူဘလို့များသိနေပါလဲသူဖဖေးကိုတကယ်ပဲသိသလားဒါဆိုဖဖေးနဲ့ဘေရုံးကနောက်ဆုံးတွေ့ခဲ့တယ်လေဖဖေးခုထိတက်ရှိထင်ရှားရှိနေသလားဒါဆိုဗမာများပုံနေရောတလေဖေဖေရဲ့အခန်းနှစ်ဇပွဲရိုးကောင်လေးကကြာတဲ့ငွေကိုလက်မခံခဲ့လက်ဖက်ရည်ပကံအောင်မှာပတ်စံနွန်းနွန်းလေးတရက်ညှက်သေးပြီးလက်ညှိုးထုံပြတော့သူကပြုံးရင်းပေးဖို့မလိုတော့အပမိတ်ဆွေကျုံမိတ်ဆွေဟုတ်ခေါင်းကလေးညွန့်ကညွန့်ကပြောနေတယ်ဘလိုပါလိမ့်ပက်ဆန်ကနေလို့လားဆုပ်ပြက်နွမ်းဖက်နေလို့လားပိုတန်ကြီးကြီးရဲ့ပိုတစ်တဲ့ပက်ဆန်တွေရဲ့ထုတ်ပေးတော့လေထူးနီးလကောက်အကြောင်းမထူးအပြင်ဘက်ရဲ့အပူရှင်ကပိုရည်တောင်ပြင်းချေသည်သည်ပိုလွန်အားကြီး၍ပြုတ်ခွေသွားမတတ်ပါပဲလက်ဖက်ရည်ဆိုင်အမိုးအောင်မှခြေတလန်းတောင်မထွက်နိုင်နေရောင်ကကျမအသားကိုလောင်ဤမျက်လုံးကိုဆူဆူဝါးထိုးဤဘေ့စ်ဘောအုပ်ထုပ်ကိုထုတ်ကာခက်ငိုင်ငိုင်ဆောင်းလိုက်ရသည်
လမ်းပေါ်မှာလူတွေအပြည့်ပါပဲသို့တော်လည်းကြောက်စရာကောင်းတော့တိတ်ဆိတ်လုံးလာတယ်စုညံတန်ထွက်စရာစက်တရင်လည်းမရှိပဲကိုလူတွေကလမ်းလျှောက်သူလျှောက်စပိန်စီးသူစီးကြတယ်လမ်းဆောင်မှာမြင်းလဲသုံးစီးနဲ့နွားလဲတစ်စီးကိုတွေ့တယ်ရှာရှာပါပါတစ်စီးတလီတွေ့ရတဲ့မော်တော်ကားတို့မှာလူအပြည့်ဂုံအပြည့်တန်ကြီးအလိမ့်လိမ့်နဲ့ဂျပန်ပစ်ကက်ကားဟောင်းလေးများသာလမ်းမီးတစ်ပတ်တစ်ချက်မှာတော့သွမိုးထားတဲ့တစ်သားတစ်ထပ်ဆိုင်ကလေးများတန်းစီနေတယ်။ဆန်မြေပဲဟင်းခက်အမွေးချိုင်များမှသည်ရှမ်ပူကိုလာနဲ့ဗီယာများတည်ရောင်းချနေကြတယ်။ကြုံလိုခင်းချင်းရောင်းချနေပုံပဲ။ဈေးဆိုင်နှစ်ဆိုင်သုံးဆိုင်ကြားလက်ဖေးဆိုင်တစ်ဆိုင်ရှိနေတတ်တယ်။နီယောင်အစိမ်းရောင်တပတ်ကြီးတွေခေါင်းပေါင်းထားသူတွေစပွဲဝိုင်းမှာထိုင်နေကြတယ်။ယောက်ျားတွေအားလုံးလိုဘောင်းမီရှည်မဝတ်ကြပဲ့ရရသောစကက်လိုလုံကြီးဆိုတာတွေကိုစီဝစ်စင်လေးကကျမရှိသူမှရှောက်လာသည်အမျိုးသမီးနှစ်ဦးမှမျက်နှာပြင်တစ်ခုလုံးဝါတတာမှုံညံ့ညက်တနခါအရာကိုလိမ့်ကျန်လျက်စိတ်လိမ့်ကြီးများကိုစီဖွာရှာရင်းအဖေထံမှမှအမြဲတွေ့ရပြီးကျမသဘောကျနှစ်ချိုက်လာတဲ့နှွေလျောင်းပေါ်ပါတဲ့ကိုဟန်ချေလဲမြပြင်ရှောင်းလဲနေကြတယ်သူတို့ကကျမကိုဆူဆူရဲရဲကြည့်ကြတယ်မျက်နှာများကမခုတ်တရုပ်ပြုံးဆဆနဲ့ထိုပြုံး၏အထိပ္ပယ်ကိုကျမမသိပါချေတခြားသူတွေကလည်းကျမကိုခေါင်းညိတ်နှုတ်ဆက်ကြပြန်တယ်။ဘလို့ပါလဲသူတို့အားလုံးကျမကိုသိနေနှင်ကြသလား။ဥမာပြောခဲ့သလိုကျမရောက်လာကိုငှင်းလိနေကြရောလား။မသိမသိတော့ပါဘူး။သူတို့ကိုမကြည့်မရောစူးစမ်းပြီးမြန်နိုင်သမျှအမြန်နှုတ်နဲ့ရှောက်လာခဲ့တယ်။မျက်လုံးတို့ကိုအဝေးတစ်ညာစီသို့ပို့လို့ရင်ပေါ့။နယူးယောက်ကိုလွမ်းလာတယ်။အချိန်ပြည့်လူတွေပြည့်ကျက်နေတဲ့လမ်းမတွေဘသူကိုမှစိတ်ဝင်စားခြင်းအလင်းမရှိပဲချင်းကပ်ဖို့ခတ်လာတဲ့လမ်းသွားလမ်းလာတွေကျမအခြေခံအသားကျနေတဲ့ထိုနေရာတွေကိုပြန်ကျင်စိတ်ငန်းငန်းတက်လာခဲ့တယ်။ဂိုက်တရားခန်းရှောင်ပြီးတော့လမ်းကနှမွာကွဲထွက်သွားလေသည်။ကျမဟိုတယ်ကဘေးလမ်းမမမှတ်မိ။မြင်ကွင်းကိုကြည့်လျက်အတူတူကြီးအရာရာသည်ကျမနှင့်စိမ့်နေသည်အကျွမ်းတဝင်မှုကင်းမဲ့နေသည်။ကြောက်စရာကောင်းနေသည်Miss Wayne, Miss Wayne. တစုံတယောက်အော်ခေါ်တန်ကိုကြားလိုက်ရသည်။တမင်လည်းပြန်လှည့်ကြည့်လိုက်သည်။လူငယ်တယောက်ရက်နေ၏။ဟိုတယ်ဝန်ထမ်းလား။ရန်ကုန်လေဆိပ်ကအတိအကျွမ်းလား။မြင်းလဲမောင်းသမားလား။လက်ဖေးရည်ဆိုင်ကစပွဲထိုးလား။မမှတ်မိ။ဘာရှာနီယာလဲ Miss Wayne. ကျွန်တော်ပါကူညီရမလဲ။ရပါရဲ့မလိုပါဘူး။ကျေးဇူးတင်ပါတယ်။ချက်ချင်းမဲ့မနက်ကချက်ခင်ဝင်ခဲ့တဲ့ဟိုတယ်အခန်းကိုပြန်ရောက်လူစိတ်တွေလွှမ်းလာသဖြင့်အင်းကျမဟိုတယ်လို့ပြောလိုက်မိတယ်။ဟောဟိုတောင်ပေါ်မှာပါဟုတ်ကဲ့ညာဘက်ကိုပါခမ9မိနစ်လောက်ရှောင်ရင်ရောက်ပါပြီ။ကျေးဇူးတင်ပါတယ်။ကိစ္စမရှိပါဘူးခမကျွန်တော်တို့မြို့မှာပြောမယ်လို့ညွှန်လင်းပါတယ်ကလောကကြိုးဆိုပါတယ်သူကပြုံးချူစွာနဲ့ပြောနေစင်ပါပဲကျမလှည့်ထွက်လိုက်တယ်ဟိုတယ်ပြန်ရောက်တော့အပြုံးပန်းဝေကြိုဆိုနေတဲ့အဲ့ကြိုကောင်တာစီရီကိုခတ်တွတ်တွတ်ဖြတ်ကျော်အီယာမလေကားတကြီးတွေကိုကြော်နီးရင်းဒုတိယထက်ရှိအခန်းထဲဝင်ကဂရင်ပေါ်ပြစ်လဲချလိုက်တယ်။နယူးယောက်ရန်ကုန်ခီးစဉ်ဟာ82နာရီကြာမြင့်ခဲ့တယ်။ပြီးတော့တညာလုံးနဲ့တမနလုံးလူတွေရောကြက်တွေရောပစ္စည်းတွေရောကြက်ညက်နေတဲ့ဘတ်စကားဖြင့်ခီးဆက်ခဲ့ရတယ်။ပင်မလိုက်သည့်ဖြစ်ချင်းဒီတိုင်းပြည်ရဲ့မြို့တော်ဆိုရာကနေအခုစံပုံမြို့လေးကိုရောက်ဖို့အတွက်ပေါ့။တကယ်တော့ကျမအိပ်ပျော်နေသင့်ပြီနေလုံးပြောက်ရေအမှောင်ရောက်လာခဲ့ပြီခီးဆောင်တစ်တာကဟိုဘက်ကလေးမမတင်ထားသည့်အတိုင်းအရာမယွင်းကိုကူကူဘေးနေရာရောက်နေမှန်တေချာဖို့တခန်းလုံးမျက်စိကစားကြည့်မိပြန်သည်မျက်နှာချက်အမြင့်ကြီးပေါ်မှာပန်ကဟောင်းကြီးတွဲလျကျနေသည့်အခန်းကြီးကအတော်ကြီးသည်ပရိဘောကဟောင်းများကအဟောင်းအမြင့်နဲ့ထွက်နေသည်အဝတ်ပီရိုပြရင်ပေါက်ဇပွဲကလက်ထိုင်းနဲ့ဂဒင်းနှလုံးချမှညစပွဲကလေးနေရန်ဖြူညညတို့ကမှန်တွင်ပချီကားချက်တွေမရှိဒီတိုင်ဝိလိစလစ်ချန်ကင်းပြင်ချောတုံးကလေးများကဟောင်းနွမ်းချော့မွန်လျက်တခန်းလုံးအသစ်လွင့်ဆုံးဆိုလိုကိုရီးယားလို့ရေခဲတက်တာတီးလေးတာရှိသည်သို့တော်လည်းရေခဲတက်တာကအလုံးမလုံးဖွင့်ထားသည့်ပြရင်မတစ်စင်လေးအေးလေးများကတော့ဝင်လာခဲ့ပြီညီကိုမတိတိအချိန်ရောက်လာတော့နေလေကအဖိုးအိုနေတွေ့ဆုံခဲ့သည့်ပုံရိပ်မြင်ကွင်းတို့ကပိုရေးပိုရေးဒရမ်မဲကဒဏ္ဍာရီဆန်လာခဲ့သည်မပီဝိုးတော်ဖြစ်လာခဲ့သည်မထင်မရှားဖြစ်လာခဲ့သည်
妈咪不变成就啥子的，都讲我真正的漂亮，是英俊。啊，沈阳龙井的罗万年拍卖面卫生下的，这边俺罗漂亮了，秃秃的特别。你那个爷将都讲天下了的，都有大不了嘞，吵死了，可能死了没地奈。都那看女婆个，怎么不露嘛？这边没跑着的，表着哭个心里给的的。都怎么听啊？旁边路见吧嘞。我也了，都我一张的龙的把咱妈妈表给。多多嘞，都为啥一个鸡鸭片？我路见的嘛天下。都怎么咪个好点嘛？送在里面。哎，就是爷爷都没哈没对片来的。比如怎么天气样，水平好的路路，那没拍的路路。别人是要露露的，拉拢钱便宜。嘿嘿，他没有这么听不进。阿婆子，拉个钱票你见哪？都陪陪我，这个地给的啦。五八爷，今朝个八大爷他妈没好把握呀。今朝阿爹开样用钱的，这苦地道也干了，七千米大把呗。好，都给陪陪这个位表给的啦。佩佩啊，这路标步得要得是你能身上没没没听，但是你要过标步是来为了微博。你怎么？这路标呀，你个你陪讲不浪漫的路嘞？就是啊，你提拉巴吉耶是来你陪是来苦路苗沙里的路当人们多呗，你修木片的路，手上没有啥标多的的路苗啦，怕是爸妈们标呗没打算过穿多一点路苗啦。现在那个肉偏偏吃鸭的，半高端啥标多个的啰嗦嘞？太嘛都路也得偏开鸭的啰有啥家嘞？他妈妈好，太边来干净的苦嘛，那不老阿奶有半片多耶，心里得松下些面啦。他看肉偏偏标松木桌，这马肉米大树叶这一位也得随便张标着的苦哒。这木得跟松生一配卡肉，偏偏也那么乖腻的不话过，等你阿去家嘞。都问我谁把你把他妈你帮那些讲过，怕说爸妈没地糊的，妹妹飘着过来，都如那么看见家。陪陪表嫂母嘛，妹妹为你这样把你的拉路，都如等你阿别家的嘞。都懂嘞，陪陪表嫂母嘛，阿得阿妈看你，得常为这救命，得送的阿爸妈没事的，一切个天下那边，老宋妈罗等你阿阿龙哥看我查个呀嘞。佩佩没打算先查别的，这马路破干了。这马路佩佩也努表现，把他妈念的是脏，把手把妈妈的家脏，天下的天下给压了嘞。